ဆာလံကျမ်းအခန်းကြီး24အငယ်1မှ3ဖယားသခင်မရှိဟုမိုက်တော်သူသည်ထင်တတ်၏ထို့သောသောသူတို့သည်ဆွေးမြေ့ယိုရင်း၍ဆဲဆုပ်ဖွယ်သောအမှုကိုပြုတတ်ကြ၏ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိနားလေသောသူဖယားသခင်ကိုရှာသောသူတစုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းငှာဒါရတ်ဖျားသည်ကောင်းကင်ဘော်ကလူသားတို့ကိုငုံ၍ချီးရှုတော်မူ၏လူအပေါင်းတို့သည်လမ်းလွဲကြပြီတည်ရင်တည်ရွတီဆွေးမြေ့ယူရင်းချင်းရှိကြ၏ကောင်းသောအချင်းကိုကျင့်တော်သူမရှိတယောက်မျှမရှိအငယ်လေးမှခုနှစ်မုံကိုစားတဲ့သူငါဤလူတို့ကိုကိုက်စား၍ဒါဝရဖျားကိုပထနာမပြုသောအာရမလူအပေါင်းတို့သည်မတိဘဲနေရကြသလိုတို့ဖြစ်၍အလွန်ကြောက်လန့်ကြလိမ့်မည်အကြောင်းမူကားဖျားသခင်သည်ဖြောင့်မတ်သောလူမျိုးပဲ၌ရှိတော်မူ၏နှိမ့်ချလက်ရှိသောသူသည်ဒါဝရဖျားကိုခိုလုံသောကြောင့်တေနိုဒီသူ၏အကြံစီကိုအရှက်ကွဲစီတက်ကြ၏ဤဒေလာအမျိုးကိုကဲတင်ခြင်းကျေးဇူးတော်သည်ဇီးုံတောင်ပေါ်မှာပေါ်ထွန်းပါစေသောတိမ့်တွားခြင်းကိုခံရသောလူမျိုးတော်ကိုတဖန်ထာဝရဖျားသည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဤဒေလာသည်လည်းရှင်လန်းခြင်းရှိလိမ့်မည်